ဒီနေ့မှာတော့ကျွန်တော် frog လေးနေဖို့အတွက်တန်လေးတစ်ခုပြင်ဆင်ပေးရမှာဖြစ်ပါတယ်ဒီကောင်လေးကစိုးထိုင်းစား80နဲ့80ကြာရှိအောင်ထားပေးရမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်မှရှိနေတဲ့ဒီတန်လေးကိုနည်းနည်းပါးပါးပြင်ဆင်ရမှာဖြစ်ပါတယ်အရင်ဆုံးအနေနဲ့ကျွန်တော်ကန်လှုပ်ထားတဲ့ကန်ကအရင်နှက်လုံးအားကြီးနေတဲ့အတွက်ရေဖြည့်လိုက်လို့ရှိရင်ကျွန်တော်ရဲ့ဖားလေးတွေအပေါ်မတက်နိုင်ပါဆိုလို့ကျွန်တော်ဒါလေးကိုမြင့်ပေးရမှာဖြစ်ပါတယ်အဲ့ဒါကြောင့်အရင်ကန်လှုပ်ထားတယ်လို့ပဲကျွန်တော်ဘီလက်မြေလေးနဲ့အပေါ်ကနေပတ်လဲအရင်နည်းနည်းလေးမြင့်လိုက်ပါတယ်မြင့်ပြီးသွားလို့ရှိရင်ခြိုက်နေတဲ့နေရာကိုကျွန်တော်ဘီလက်မြေအပြည့်လောင်းမှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီတန့်ထဲမှာဆိုရင်အပူချိန်ကို26ကနေ29ဒီဂရီဆက်စီရဲ့လောက်ထိကျွန်တော်ထိန်းသိမ်းပြီးထားပေးရမှာဖြစ်ပါတယ်အောက်ခင်းဖို့အတွက်ကျွန်တော်အုံးစံမုံကိုရွေးထားတာဖြစ်ပါတယ်အုံးစံမုံကဘာလို့လဲဆိုတော့အဆိုဓာတ်ကိုလည်းထိန်းသိမ်းပေးတယ်အနံ့ဆိုးကိုလည်းထိန်းသိမ်းပေးရတဲ့အတွက်ကြောင့်ကျွန်တော်အုံးစံမုံအောက်ကခင်းမှာဖြစ်ပါတယ်ခေရပြီးလို့ရှိရင်ကျွန်တော်အပင်လေးတွေမလားတာလေးတွေပြန်ဖြည့်ရဒါကတော့အားလုံးပြီးစီးထားတဲ့အခြေအနေလေးဖြစ်ပါတယ်အုံးစံမုံလေးခင်းထားပေးပြီးတော့မှတူတို့တွေပုံးခိုးစရာရအောင်အပေါ်ကနေခုလေးပုံစံလုပ်ထားပေးတာဖြစ်ပါတယ်ကဲဒီမျိုးစားလေးတွေကတော့တစ်ကောင်ချင်းထားတာပို့ပြီးအဆင်ပြေပါတယ်နှစ်ကောင်တွဲထားလို့ရှိရင်ကြီးတဲ့ကောင်ကတေးတဲ့ကောင်မျိုးဝနိုင်တဲ့အတွက်ကြောင့်ပါအဲဒါကြောင့်ကျွန်တော်နောက်အကောင်တစ်ကောင်အတွက်ကန်လေးနောက်တစ်ကန်ပြင်ဆင်ရအောင်မှာဖြစ်ပါတယ်နောက်လည်းအားပေးပါအောင်အားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်